အားကစားသတင်းတွေကိုဆက်လက်တင်ဆက်ပေးဖို့အတွက်အားကစားသတင်းအစီအစဉ်တင်ဆက်သူအိမ်ထာလင်းလေးကိုဖိတ်ခေါ်ရသည်ခင်ဗျာ။ဒါလေးညီမမင်္ဂလာပါ။ကိုမင်္ဂလာပါ၊မမင်္ဂလာပါရှင်။မင်္ဂလာပါ။ဟုတ်ကဲ့ပါ။ဒီနေ့တော့အားကစားသတင်းတွေနဲ့ဗားသတင်းတွေကိုတင်ဆက်ပေးသွားဖို့ရှိလိမ့်မယ်။ဟုတ်ကဲ့။ဒီနေ့မှာလည်းမနေ့ကရရှိထားတဲ့နောက်ဆုံးရနိုင်ငံတကာအားကစားသတင်းကြောင်းတွေကိုတင်ဆက်ပေးသွားမှာပါ။ဟုတ်ပါပြီ။ဆက်လက်ပြီးတော့ပရိသတ်တွေကိုတင်ဆက်ပေးပါဦး။ဟုတ်ကဲ့ပါ။ဒီဖလားရှင်မှာကြည့်ရှုနေကြတဲ့အားကစားသနာရှင်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီနေ့မှာဆိုရင်လည်းပရိသတ်တွေကိုမင်္ဂလာရရှိထားတဲ့နောက်ဆုံးရအနိုင်ငံတကာအားကစားသတင်းချာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရှိတဲ့သတင်းကတော့ Real Madrid တင်းရဲ့ဘောလုံးပွဲတွေကိုအဆုံးဖြတ်ပေးလို့ရှိတဲ့ Carabao ဆိုတဲ့သတင်းချာကိုတင်ဆက်ပေးသွားမှာပါ။Real Madrid တင်းကို Club San Jin ပြောင်းရွှေ့ခြင်းနဲ့ရောက်ရှိလာခဲ့တဲ့တောင်မကစားသမားဖြစ်တဲ့ Carabao ကတော့အသင်းနဲ့အတူဘောလုံးပွဲဒါလေးပွဲကစားထားတဲ့အခါမှာတုံးမထိကိုတွင်းထားပြီးတော့အဆုံးဖြတ်ပေးနိုင်ခဲ့တာဖြစ်ပါတယ်။ Carabao ကတော့ Real Madrid အသင်းကို2013ခုနှစ်ကရောက်ရှိလာခဲ့ပြီးတော့ Champions League ဖလားရဲ့ Spain League ဖလားကမ္ဘာ Club များဖလားနဲ့ Europa Super ဖလားတို့ကိုတစ်ချိန်စီရရှိအောင်ဆွမ်းဆောင်ပေးထားပါတယ်။သူကတော့ Real Madrid အသင်းနဲ့ရရှိခဲ့တဲ့ Super Flare တွေမှာ2013-2014ဘောလုံးရာသီက Champions League Flare နဲ့ Spain ဘင်း Flare 2014ခုနှစ်ကကမ္ဘာ Club များ Flare ဘောလုံးပွဲစဉ်တွေမှာဆိုလို့ရှိရင်တော့အနိုင်ကိုးတွေကိုတွင်းယူပေးနိုင်ခဲ့ပါတယ်။ Carabao ကတော့2013-2014ဘောလုံးရာသီ Champions League ရဲ့ဘောလုံးပွဲစဉ်ဖြစ်တဲ့ဒီ Atletico Madrid အသင်းနဲ့ပွဲစဉ်မှာမိနစ်90အထိဒါတကိုးစီတည်ကြပြီးတော့အချိန်ပိုဟာမိနစ်130အတွင်းမှာပေါ့နော်အတွင်းအတွက်ဒါတကိုးစီကိုအတွင်းယူပေးခဲ့ပါတယ်အဲ့ပွဲစဉ်ပြီးဆုံးကတခါနီးမှာပေါ့နော်ဒါကိုးစီတေးကြခဲ့ပြီးတော့ကာရဘေးပွဲစဉ်ကဒါပွဲစားချိန်85မိနစ်ထိတွင်းယူနိုင်ခဲ့ပါတယ်ဟုတ်ကဲ့ပါဒါလေးဒီမှာဒါကတော့ဒီကာရဘေးနဲ့ဆိုင်တဲ့တရင်အကြောင်းအရာပေါ့နော်ဟုတ်ပါတယ်ဒါတို့ကဒါလေးညီမတကယ်တိတ်ပြီးနေမကောင်းနဲ့တူတယ်ဟုတ်ပါတယ်ညီမတကယ်တိတ်နေမကောင်းဘူးလားဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒီကတော့ဒီမှာဆိုလို့ရှိရင်ဒီ Carabao နေဆိုလို့ရှိရင်လည်းဒါ Real Madrid ပွဲဒီမှာဆိုလို့ရှိရင်ဆုံးဖြတ်ရှိပြီးလေးရှိတယ်ဆိုတဲ့တရင်အကြောင်းအရာဒါကိုတင်ဆက်ပေးကြတာပေါ့ဟုတ်ပါတယ်ကိုနောက်ချက်ဒါပွဲစဉ်နေနဲ့ပတ်သက်ပြီးတော့ဒါ Premier League မှာပေါ့နော် Ibrahimovic နဲ့ပတ်သက်တဲ့တရင်အကြောင်းတွေလည်းရှိပါတယ်ကိုဟုတ်ပါတယ်ဟုတ်ဟုတ်ကဲ့ပါဒါက PSG အသင်းနဲ့ပေါ့နော်နှစ်ဦးသဘောတူဒါလမ်းခွဲခဲ့တဲ့ Ibrahimovic နဲ့ပတ်သက်တဲ့အကြောင်းအရာကိုတင်ဆက်ပေးသွားမှာပါIbrahimovic ကတော့အခုလက်ရှိချိန်မှာဆိုရင်အသက်အရွယ်ကတော့ဒါ34နှစ်အရွယ်ကိုရောက်ရှိနေပြီဖြစ်တဲ့အတွက်ကြောင့်ကစားသမားဘဝကနေအနားမြူခင်အချိန်တွင်းမှာပြိုင်ဆိုင်မှုဖြင့်တန်လေဒါပရီးမီးယားလိပြိုင်ပွဲလာရောက်ကစားဖို့အတွက်ဆန္ဒရှိနေရတယ်လို့တွေ့ရပါတယ်။ဒါဆိုလို့ရှိရင်လက်ရှိမှာကဒီ Ibrahimovic ပေါ့နော်သူ့အနေနဲ့ကလည်းပဲတကယ့်ကိုပဲဒါဒီပရီးမီးယားလိမှာသူ့အနေနဲ့ဒီကစားဖို့အတွက်ကဒါဆရာထက်တန်နေတယ်။ဒါပေမဲ့ Ibrahimovic ကလက်ရှိမှာကသူ့အသက်အရွယ်က34နှစ်အရွယ်ကိုတောင်မှပဲရောက်ရှိနေတော့အသက်အရွယ်ကဆိုလို့ရှိရင်တော့ဒါပြောမှဆိုလူငယ်ကစားသမားတွေထက်ကိုပဲဒါတဲ့ရတာနဲ့ကြီးနေတဲ့အနေအထားတွေမှာရောက်ရှိနေတယ်။ဟုတ်ပါပြီ။ Ibrahimovic ကသူ့ရဲ့ကစားသမားဘဝကိုပေါ့နော်။ဒါ Ajax အသင်းမှာစတင်ပြီးတော့ကစားခဲ့ရပြီးတော့ Juventus အသင်းပြီးတော့ Inter Milan အသင်း Barcelona အသင်း AC Milan အသင်းနဲ့ PSG အသင်းတို့မှာကစားခဲ့တဲ့သူအနေနဲ့ပေါ့နော်ကစားခွင့်ခဲ့တဲ့အတွက်ကြောင့်ဒီကစားသမားဘဝမှာဆိုလို့ရှိရင်နာမည်ကြီးတစ်ခုကိုဒါသူ့အနေနဲ့ရရှိခဲ့ပါတယ်ကို။ဒါပေမဲ့ဒီ Premier League ကတော့ဒါတကယ့်ကိုပဲစိတ်ဝင်စားစရာကောင်းတယ်။ဘာလို့ဆိုတော့သူ့တက်ရွယ်ရလဲခုနပြောခဲ့သလို34နှစ်အရွယ်ကိုလည်းပဲရောက်ရှိနေပြီ။ဟုတ်ကဲ့ဒီ Premier League ကကျတော့ Champions League နဲ့မတူဘူး။သူကဒီပြိုင်ဆိုင်မှုကလည်းပို့ပြီးတော့ပြင်းထန်တယ်။ဟုတ်ပါတယ်။ပြင်းထန်နေဆိုတဲ့ခါကျတော့ဒါတကယ့်ကိုပဲစိတ်ဝင်စားစရာလည်းပဲဒါတကယ့်ကိုပဲကောင်းပါတယ်နော်။ဟုတ်ပါတယ်။ပြီးတော့ဒါသူ့အနေနဲ့လည်းဒါအသင်းတိုင်းနဲ့ဒီတွေ့ဆုံတဲ့ပွဲစဉ်တိုင်းမှာပေါ့နော်အောင်မြင်မှုရရှိခဲ့တဲ့အတွက်ကြောင့်ဒါ Ferguson ဒီသူ့အနေနဲ့ပေါ့နော်နောက်ပိုင်းအောင်မြင်မှုပြောက်ဆုံးတဲ့ချိန်မှာ Manchester United အသင်းကိုဆိုလို့ရှိရင်လည်းအောင်မြင်မှုတွေစွခုပေးနိုင်မယ်ဆိုပြီးတော့ထင်ကြီးပေးနေကြတာဖြစ်ပါတယ်။ပြီးတော့ Ibrahimovic လည်းအခုလက်ရှိချိန်မှာဒါအသင်းလက်မဲ့ဖြစ်နေတဲ့အတွက်ကြောင့်ဒါအလွတ်ပြောင်းရွှေ့ခြင်းအနေနဲ့ဒါသူ့ကိုခေါ်ယူနိုင်ခဲ့တာဖြစ်ပေမဲ့လည်းခေါ်ယူလို့နေတဲ့အသင်းတွေအနေနဲ့ကလည်းဒါမြန်မာလုံးနဲ့လာစားကြောင့်ခေါ်ယူဖို့အတွက်လည်းလိမ်ညွန်းနေကြပါတယ်။ပြီးတော့ Manchester United အသင်းအနေနဲ့ကလည်း Ibrahimovic ကိုတပတ်လောက်ခါကတော့ပေါင်လေးသိန်းနဲ့လာမဲ့ရက်ပိုင်းတွင်မှာခေါ်ယူဖို့အတွက်လည်းနှိစက်နေတာဖြစ်တယ်ဆိုပြီးတော့သိရပါတယ်။ဒါတော့ဒါတင်ဆက်ပေးရဆိုရှင် Premier League မှာအောင်မြင်မှုတွေရယူလို့နေတဲ့ Ibrahimovic နဲ့ဒါပတ်သက်တဲ့အကြောင်းအရာကိုတင်ဆက်ပေးခဲ့ရပါဖြစ်ပါတယ်ကိုဒီမှာဆိုရင် Ibrahimovic ဟိုပါတော့ဒီ Man U ပေါ့နော် Man U တဲ့တော့ဆိုလို့ရှိရင်လည်းပဲဒီ Mourinho သူ့ကိုဆိုလို့ရှိရင်လည်းပဲဒါခန့်သွားဖို့ဒါတွေကလည်းပဲကုရဲ့ပိုင်းတဲ့မှာဆိုလို့ရှိရင်ဒါအတန်တရထွက်နေတဲ့အခြေအနေပေါ့နော်ဟုတ်ပါတယ်ဒါလည်းဒီဘလိုရလက်တွေထွက်လာမလဲဆိုတာလူတွေအားလုံးကလည်းစိတ်ဝင်စားနေကြပါတယ်ကိုဟုတ်ပါတယ်ဟုတ်ကဲ့ပါဒါဆိုရင်တော့နောက်ထပ်သတင်းကြောင်းတစ်ခုရှိပါသေးရဲ့ကိုဒါကတော့တမိုင်းကြောင်းတစ်လျှောက်မှာပြိုင်ဆိုင်မှုအပြင်းထန်ဆုံးဖြစ်လာမဲ့ Premier League ပြိုင်ပွဲနဲ့ပတ်သက်တဲ့အကြောင်းအရာကိုတင်ဆက်ပေးသွားမှာပါအခုဒီလာမယ့်ရာသီမှာဆိုလို့ရှိရင် Premier League ပြိုင်ပွဲကတော့ဒါအရင်နှစ်တွေကထက်အကျိတ်နဲ့ပုံမှုပြီးတော့ရှိလာမှာဖြစ်ပြီးတော့ဒီတမိုင်းကြောင်းတစ်လျှောက်မှာလည်းပြန်ဆိုင်မှုအပြင်းထန်ဆုံးသောပြိုင်ပွဲတွေကိုဒါပြည်သက်တွေအနေနဲ့ကြွမြင်ရတော့မှာလည်းဖြစ်ပါတယ်
အခုလာမယ့်ရာသီ2025-2026ဘောလုံးရာသီမှာတော့ကမ္ဘာကျော်နည်းပြကြီးွေအနေနဲ့ကတော့ထိတိုက်တွေ့ဆုံမှုရှိနေတဲ့အတွက်ကြောင့်အဲ့ဒီဘောလုံးရာသီကတော့တမိုင်းကြောင်းတစ်လျှောက်မှာပြန်ဆိုင်မှုပြင်းထန်ဆုံးဒါပွဲစဉ်တွေဖြစ်လာဖို့အတွက်ရှိနေပါတယ်အခုလက်ရှိချိန်မှာတော့ Manchester United အသင်းကလွဲပြီးတော့ Arsenal အသင်းမှာနည်းပြအီးဖြစ်တဲ့ Arsene Wenger ရဲ့ Chelsea အသင်းမှာဆိုလို့ရှိရင်တော့ Conte Manchester City အသင်းမှာဆိုလို့ရှိရင်တော့ Guardiola Liverpool အသင်းမှာဆိုလို့ရှိရင်တော့ Jurgen Klopp Spurs အသင်းမှာဆိုလို့ရှိရင်တော့ Pochettino နဲ့ Leicester City အသင်းမှာဆိုလို့ရှိရင်တော့နည်းပြအီးဖြစ်တဲ့ Ranieri တို့ကတော့အခုလာမယ့်ရာသီမှာထိတ်တိုက်တွေးဆုံရှင်မြန်ကစားတော့မှလည်းဖြစ်ပါတယ်။ဒါကြောင့်အခုလာမယ့်ဒီ Premier League ပွဲစဉ်တွေကတော့ဒါအခြားသော League ပြိုင်ပွဲတွေထပ်ပုံမူပြီးတော့ဒါကြည့်ကောင်းမဲ့ပွဲစဉ်တွေဖြစ်လေတွေးရှိရမှာဖြစ်ပါဒါကတကယ်ကိုပဲစိတ်ဝင်စားစရာကောင်းတယ်เนาะဒီမှာဆိုရင်တကယ်ကိုပဲနာမည်ကြီးနီးပြားနေတဲ့ဒါတွေ့ရမယ်ဆိုတဲ့ခါကျတော့ဒီလာမယ့် Premier League ပြိုင်ပွဲဒါလည်းပဲဒါတကယ်ကိုပဲစိတ်ဝင်စားစရာကောင်းတယ်ခုနကဒီ Manu ပေါ့ Manu ဆိုလို့ရှိရင်လည်းပဲဒီမှာမော်ရင်ညိုကလည်းပဲရောက်လာဖို့ကလည်းပဲခုလက်ရှိမှာအတန်တွေထွက်နေတယ်ဆိုတဲ့ခါကျတော့ဒီကိုပဲစိတ်ဝင်စားစရာကောင်းပါတယ်ဟုတ်ပါတယ်ခုလက်ရှိချိန်မှာဆိုလို့ရှိရင်လည်းဒီဘောလုံးလောကမှာနာမည်ကြီးဆုံးအသင်းသင်းလို့ဆိုလို့ရရဲ့ဒီအခုဒီ Louis van Gaal ပေါ့เนาะဒီတရင်အဖြစ်ပေါ့ဒီ Louis van Gaal ဒါထွက်ခွာပြီးရဲ့နောက်ပိုင်းမှာဒါ Manchester United အသင်းရဲ့လက်လက်နေရဲ့ဒီနီးပြရာထူးအတွက်ကိုဆိုလို့ရှိရင်လည်းဒါ Chelsea သင်းရဲ့နီးပြခုနပြောခဲ့မော်ရီညိုခန့်အပ်ဖို့အတွက်ကလည်းစီစဉ်မှုတွေရှိနေပါတယ်ဟုတ်ဟုတ်ကဲ့ပါဒီကနေ့မှဆိုလို့ရှိရင်လည်းပဲဒါတာလေးအနေနဲ့ပေါ့နော်နောက်ဆုံးအကစားသတင်းတွေကိုဒါပြပြစုံတင်ဆက်ပေးခဲ့တယ်ခုလိုမျိုးတင်ဆက်ပေးခဲ့တဲ့အတွက်လည်းပဲကျေးဇူးတင်ပါတယ်